ကျွန်တော်ကတော့ဒီဘုံတုံခတ်စစ်လောင်းထောင်လဲဖွင့်ပြင်မြုပ်ချင်းမဟုတ်ပြင်ထဲ့စိမ်ပေါ့နော်ထိုးဆိုတာတော့ခုနရှင်းပြခဲ့တဲ့တလွန်တကွေကာဝယ်သေးပါဒါပေမဲ့တလွန်တကွေကာဝယ်စည်းကတော့ဒီကာဝယ်မှုအနေနဲ့အရင်ကြီးမကောင်းသေးပါဘူးဒါကျွန်တော်သေးစိတ်ရှင်းပြထားပါတယ်အဲ့ကျွန်တော်လည်းဒီချင်းပတ်သက်လို့ပေါ့နော်ချင်းစည်းတွေချင်းစည်းကွေတွေနဲ့ပတ်သက်လို့အများကြီးမေးကြပါတယ်အဲ့
တော်များများဒီချင်းဟိုသေးစေနိုင်တဲ့ဒါရုပိဒါပစ္စည်းတွေနဲ့လှုပ်ထားတယ်နော်အငွေတွေထွက်တယ်အငွေထွက်တဲ့အတွက်ချင်းကိုအဲဒုက္ခပေးတယ်လို့လူကိုလည်းအနေချင်းတော့စိတ်နှောက်ချက်ဖြစ်စေတယ်အနန္တတွေဖြစ်စေတယ်ပန်းနိုင်ချက်တွေပါလေအခန်းရှိရင်အဲယဉ်ချက်တွေပါလေထလာနိုင်တယ်ပေါ့နော်တို့ရတွင်အများစုသောသူတေသနာတော့ဗာပြောလဲဆိုရင်ခြင်းသေးခွေမှာထွက်တဲ့ပမာဏသည်လူအနေဖြစ်လာအောင်မရှိပါဘူးเนาะဒါကြောင့်မလို့ကျွန်တော်မြင်တော့ဒီတွဲလွန်တကွေးရာဒီမှာခြင်းကိုက်မခံဘူးတော့ခြင်းသေးခွေတုံးတာကိုကျွန်တော်ကတော့အားပေးပါတယ်နောက်ခန္ဓာကိုယ်မှာလိမ့်တဲ့ဆေးပေါ့နော်လိမ့်တဲ့ဆေးတွေလည်းမျိုးစုံရှိပါတယ်အသေးအသေးတော့ဆေးတွေကလည်းပေါ်ပေါက်နေတော့ပေါ့နော်အဲဒီမှာကြည့်တဲ့အချိန်မှာကျွန်တော်တခုတွေ့တာတော့ Odomos ဆိုတာတခုရှိတယ် ODOMOS ပေါ့နော်အဲလိမ့်ဆေးရှိတယ်အဲဒီဟိုရင်းပေါ့အရေရှိတဲ့လိမ့်စေးအစီရှိတယ်ပေါ့နော်အဲ့ဒီမှာလဲကြည့်လို့ရှင်တော့သူကတော့တော်တော်လေးစိတ်ဝင်စားစရာကောင်းပါတယ်သူကဘာဖြစ်လဲဆိုလူရဲ့ခန္ဓာကိုယ်ရဲ့အနံ့ကိုပြောင်းလဲစေခြင်းအဖြစ်သူကခြင်းတွေကိုဒီလှည့်စားလိုက်တယ်ပေါ့နော်ဒါခြင်းရလာမကြိုက်တော့ဘူးဆိုသူကတော့တော်တော်လေးအဲအကျိုးရှိတဲ့အရာဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့အနေနဲ့ခုနောက်ပိုင်းမှာတော့ဒီ online မှာလဲတွေ့ပါတယ်နော်ခြင်းကတ်တဲ့tape တွေတော့เนาะပြီးလို့ရှင်ဒီကတ်အဲအင်ကြီးမှာချိန်ထားလို့ရတဲ့အပြားလေးတွေเนาะစသည်ဖြင့်အဲမျိုးစုံသောပစ္စည်းပစ္စည်းတွေပေါ်နေပါတယ်တချို့အရတော့ကျွန်တော်လည်းတိကျပြောလို့မရပါဘူးเนาะအများစုကတော့ဒီခန္ဓာကိုယ်မှာကတ်ထားလိမ့်ထားလို့ရှင်6နာရီ7နာရီလိမ့်ထားခြင်းအပြင်မကြီးမားတဲ့အန္တရာယ်မပေးပါဘူးအဲတော့ဒါကတော့ခြင်းနဲ့ပတ်သက်လို့ပြောရဲဟာပေါ့เนาะအဲ့တော့ကတချို့ကလည်းဗာပြောလဲဆိုမှမိုးရဲကာလမှာဘယ်ခါမှပူကြိုက်တယ်လေပေါ့နော်ဒီမိကွန်းလည်းကျွန်တော်မေးပါအဲ့တော့မိုးရဲကာလမှာဘယ်ခါပူကြိုက်လဲဆိုရင်ချင်းရဲ့သဘောကဗာပြောဆိုမိုးဒီတွေးလွန်တကွေးနေနဲ့တစ်နှစ်ပတ်လုံးဖြစ်နေတဲ့မိုးရဲမှာတော့ပူဖြစ်တယ်ဘာလို့လဲမိုးရဲမှာချင်းပူပေါက်လို့ပေါ့အဲ့ဒီခါမှာလည်းဘယ်လိုဆိုမိုးတွေဒလဟောဇက်တိုက်ရွာနေရင်လည်းချင်းရဲ့သိပ်ပေါက်လို့မရှိပါဘာလို့ဆိုချင်းဥချတဲ့ချင်းဥတွေကရေမျိုးရည်ရောမျောပါသွားတယ်ကျွန်တော်တို့တွေ့ကြုံရဗမာဖြစ်လဲဆိုမှမိုးရွာလိုက်နော်ခဏနေပူလိုက်ဆိုလို့ရှိရင်မိုးရွာပြီးတော့နေပူရင်အဲ့ဒီဥချထားတဲ့နေရာလေးတွေကရေရမျောပါမသွားဘူးအဲ့တော့ခြင်ရပွားတယ်ပေါ့နော်အဲ့တော့မိုးရွာလိုက်နေပူလိုက်ဖြစ်လို့ရှိရင်နေပူပြီးတဲ့နောက်တစ်ပတ်လောက်မှဆိုရင်သွေးလွန်တကွေးလူနာတွေပိုများလာတာတွေ့ရပါအဲ့တော့ဒါလည်းထူးခြားတဲ့အချက်တစ်ခုပဲပေါ့နော်အဲ့တော့ဒါကသွေးလွန်တကွေးနဲ့ပတ်သက်တဲ့ခြင်နဲ့ပတ်သက်တဲ့တို့အကြောင်းပါတချို့နိုင်ငံတွေမှာတော့ထူးခြားတဲ့သုတေသနတွေလည်းသူတို့လုပ်နေပါတယ်ဒါတွေကတော့ခုချိန်ထိတော့မအောင်မြင်သေးဘူးပေါ့နော်ဥပမာချင်းတွဲလွန်တကွေးဖြစ်တဲ့ Aedes Egypt တိုင်းချင်းကိုမျိုးရိုးဗီဇပြောင်းလိုက်တယ်မပြောင်းလိုက်ခြင်းအပြင်သူတို့ကချင်းပေါက်ပွားမှုကိုလုံးဝရပ်တန့်သွားအောင်လုပ်တာတို့ဒီချင်းကလူကိုမကြိုက်တဲ့ချင်းဖြစ်အောင်ပြောင်းလဲပစ်တာတို့စသဖြင့်လုပ်ပေးတာရှိပါတယ်ဒါပေမဲ့ဒါတွေကတော့ခုချိန်ထိသုတေသနကာလမှာပဲရှိပါသေးတယ်အဲ့တော့ဒီလိုနေနဲ့အခုချိန်မှာတော့အာကိုကမှပါလဲဆိုရင်ပိုလောက်လန်းနေနေလုပ်ငန်းတွေပါเนาะဖုန်းရေစီရေကန်တွေเนาะအဲအိမ်မှာရှိတဲ့ကိုးခွက်ပကံတွေပေါ့เนาะဒါတွေဖုန်းထားအထူးသဖြင့်ရေစီတွေဆင်အိုးတွေကိုဖုန်းထားရမယ်တွန်ပေါ့เนาะတွန်ဆိုတာမကြာခဏတွန်ပြီးလဲပြီးရခတ်ဆိုတာဒီပိုလောက်လန်းတွေအုတ်ကန်တွေမှာဆိုလို့ရှိရင်ပိုလောက်လန်းတွေရှိရင်အပေါ်ရန်ပိုလောက်လန်းတွေခတ်ထုတ်ပြရစစ်ပေါ့နော်တခါလေကြလို့ရှိရင်ကျွန်တော်တို့ရေရပမာဏရေရလဲရှားတဲ့နေရာကြီးရှိပါအဲ့တော့တနေ့ကရေကိုမသွင်းပြစ်နိုင်ရင်တစ်ခွက်ကတူကတစ်ခွက်ကနေတော့နောက်တူကိုသွင်းနောက်တူပုံတစ်ပုံကနေနောက်ပုံနဲ့ကိုသွင်းတဲ့အချိန်မှာရေစင်းနဲ့ခံပြီးတော့မိနေတဲ့သွေးလုံးပိုးလောက်လန်းတွေကိုစွန့်ပြစ်ရမှာပေါ့နော်ခတ်စစ်လောင်းဆိုတော့ကြောင်ရင်အောက်ခံခွက်တွေပါဒီမှာရေနံစီတို့ပြီးရင်အင်ဂျင်ဝိုင်ဟောင်းတို့လောင်းထားမယ်ဟမ်လောင်းထောင်နေလေမှာချင်းအောင်ထောင်ပြီးအေးရမယ်လဲဆိုတာမကြာခဏပန်းဦးတို့เนาะညောင်ရီဦးတို့လဲပေးရမယ်ဖွင့်ဆိုတာလင်းအောင်ဝင်ဖို့အတွက်ပရင်ပေါက်တွေတကားတွေဖွင့်ထားပေးရမယ်မြုပ်ဆိုတာကတော့ဒီအိုးချမ်းခွဲတို့เนาะဘက်ထရီစုပ်တို့အမြင်မြုပ်ပေးရမယ်
Sen sura chongle pui bauni shinya me bana, mok na song jama se mok da bana, era ro chano ro be kama be lule swe, ma tu len tukwe luna diau shibi, swe ai shide luna ye in ba wenye bana, kai ni a ba wenye no da se mok lo shi, do lo de tu len tukwe pu te sau ni de, yoga pu ri chene, no di te ji chen bana, pa pa bi da chene te sau nai ma, no, era di, aku wa me chede ba. CFAM, caring for well-being.